ဆရာကြီးဒေါခိုင်ခိုင်မေးထားတာပါဆရာကြီးဟုတ်ဟုတ်ပြီမင်္ဂလာပါဆရာကြီးရှင်မဟော်ဂနီသီးနဲ့တဲ့အစေ့တဲ့အသုံးဝင်ပုံလေးသိကြပါလေရှင်တဲ့ဟုတ်ပြီကျေးဇူးပြုပြီးဖြေကြားပေးပါရှင်တဲ့ဟုတ်ဟုတ်ပြီဟုတ်ပြီမဟော်ဂနီသီးကတကယ်ကြီးအပြင်ကြီးမျိုးသီးဟုတ်ကဲ့ဆရာကြီးဒီလိုပဲလို့ညောင်းမယ်လို့တကယ်မဟော်ဂနီကိုပြည်ပြည်သူစနေနေရတော့မြင်နေပါမဂျူမာရီသွားသွားတက်ွက်ဒီထဲမှာကြည့်ကြည့်မဂျန်ကိုမနီရစဲတော့အိတ်ရှင်းနေတယ်ဂျန်ကိုဝိဇာစိတ်ပန်တက်ကသူရဲ့စာကြည့်လိုက်ရှိရဲ့အဲ့ဆိုင်ရဲ့နော်မဗောဂီရီဘင်းတက်တယ်ရှိတယ်ဟုတ်ကဲ့ဆရာအဲ့ဒီမောဂနီယာပြီးကြလာတဲ့အစီအစဉ်ချင်းအဲ့ဒီအစီအစဉ်ထဲမှာအတိအဒီလုံးနဲ့မှာအစီအစဉ်ရာနဲ့ကြည့်ရှိတယ်ဩဟုတ်ကဲ့ဆရာဘောဂနီအဲ့ရာနဲ့ကြည့်ရှိတဲ့အစီအစဉ်တွေကအားလုံးအမေကြီးရေဟာပထဝီအာကာသအဲ့ဒီအမေကိုဟာကျမောဦးလူကြီးကိုပြုစားကြတယ်လေဟုတ်ကဲ့ဆရာကြီးကျလိုက်ပြီးဖုန်ပါလိုက်အထက်ကတော့တာရက်ဖြူရတယ်နည်းဟုတ်ကဲ့ဆရာကြီးဒီဆရာမသူအရသာကိုကြည့်လို့ရှိရင်ရှောင်းအနေနဲ့အပြင်အခေါ်ရောင်းနေတယ်ဟုတ်ကဲ့အဲ့ဒါပထဝီသားပထဝီဟာအလုံးစလုံးထဲမှာအများကြီးပါအလုံးစလုံးထဲမှာအစီတယ်ဒီဒီအများကြီးရှိတယ်အာကာသအာကာသဟုတ်ကဲ့ဆရာကြီးအဲ့ဒီအစ်ဒီတစ်ခုရမှရှိအစီအကြာမှာအပေါ်လို့ခေါ်ရအပေါ်ရဟုတ်ကဲ့ဆရာကြီးမာဆာဆရာကြီးခိနေသေးတယ်ဘာလို့ခါလဲရှိတယ်အသေးနဲ့နေပါလေဟုတ်ကဲ့ဆရာကြီးဩဇာသီးအဲ့ဒါလေးမြင်ရပါတယ်ဟုတ်ကဲ့ဆရာကြီးတန်တူအာကာသတက်ချိန်လို့ယူပါတယ်ဟုတ်ကဲ့အာကာသတက်ချိန်မှတ်နေမြအာကာသတက်သည်ဘာရောတက်ကိုဖြည့်စီပါတယ်ဟုတ်ကဲ့ဆရာကြီးဒါမျိုးမိခန္ဓာကိုပါတယ်ဘူးရမှရှိတဲ့ဆုံးဖြတ်သွားတဲ့လေတွေကိုချွတ်တဲ့သွားစီတဲ့ကြောင့်အဲ့ဒီအပူဆက်ကိုရှောင်ပါဟာတကယ်လို့မော်ဂနီကိုသုံးမယ်ဆိုလို့ရှိရင်တိုက်ရိုက်ဘယ်လိုမသုံးပါနဲ့ဟုတ်ကဲ့ဖြစ်နေတဲ့ဝေဒနာပါဆိုတာကိုဖက်ကြောင့်နဲ့ဆရာကိုပြီးလာဟုတ်ကဲ့တကယ်တော့သူပြောလိုက်မယ်အပူလိုနေတဲ့ဝေဒနာရှင်နေစေမော်ဂနီကြီးကိုမသုံးနဲ့ပါဘူးဟုတ်ကဲ့ဆရာကြီးအဲဒါမော်ဂနီကအပူကြီးကောက်တဲ့ခါမှာအပူကကြီးမာတယ်ဟုတ်ကဲ့ဆရာကြီးအပင်ကပထဝီဆန်နဲ့ပင်လုံးကြီးတယ်ဟုတ်ကဲ့ဆရာကြီးမတော့ဘူးဒါမလို့အပူအောင်းတဲ့သူတွေအတွက်အပူကင်းတဲ့သူတွေအတွက်တော့အစားသင့်ဘူးလို့ဆရာကြီးကပြန်ပြပါတယ်နော်ဟုတ်ကဲ့ပါဆရာကြီးအားလုံးအစားအဝါအနာကင်းတရားရှင်းကြပါစေဟုတ်ကဲ့ပါဆရာကြီးဥတည်ပါတယ်ရှင်